ညာချစ်သူများအတွက်စူမဲတန်းချီကန်ဆမ်းမဲ့အစီအစဉ်စတင်လိုက်ပါပြီ promotion အမှတ်သားပါ premier 3-in-1 premier noodle တွင်အထူးစုကြီးသိန်း500တစု၊သိန်း100တစု၊ဆယ်သိန်းစု90စုတသိန်းစု900စုတို့အပြင်အထုပ်သိန်း5ရုပ်ပါဝင်တဲ့စူပေါင်း17သိန်းကျော်ကိုချက်ချင်းတော့ချက်ချင်းကန်ဆမ်းနိုင်ပါတယ်ကန်ဆမ်းမဲ့ကာလကတော့ January 2018မှ March 2018ထိဖြစ်ပါတယ်ဒိုတာနီဒိုမြန်မာပြည်မြန်မာတို့ရဲ့ premier coffeeဒေသန်ရှင်ဖြူဖြူကျော်သိန်းဟာအမေရိကန်ဆိုရော်လန်စီဖာနဲ့အတူအင်္ဂလိပ်ဒေသချင်းတစ်ပုတ်ဖန်တီးသွားဖို့ရှိတယ်လို့သိရပါပြီ။ Channel 7ရုပ်သံလိုင်းကနေထုတ်လွှင့်မဲ့ on air အစီအစဉ်နဲ့အချိန်ကိုက်ကမတ်လထဲမှာထုတ်ဖို့ရှိတယ်လို့သိရပါပါတယ်။အော်ဟုတ်ကဲ့အဲ့ဒါတော့ဟိုပါဖြူဖြူရဲ့ဒီပထမဦးဆုံးပေါ့နော်ဒီ recorded version အနေနဲ့ထွက်မဲ့ first collaboration မှာ American အဆိုတော့ Lancifer သူနဲ့သူတို့အခွင့်နဲ့ပေါ့နော်ဖြူဖြူကနေပြီးတော့အင်္ဂလိပ်သချင်းလေးတစ်ပုတ်ကိုစပြီးတော့ collaborate ပူးပေါင်းပြီးတော့တင်ဆက်ပါမယ်။အဲ့ဒါလေးကိုတော့ဒီ on air program channel 7ရဲ့ on air program မှာပထမဆုံးစပြီးတော့ launch လုပ်မယ်ပေါ့နော်ဒါလေးကိုတော့ဒီ march လတဲ့လောက်မှာဒီ on air ဟိုစတင်တဲ့အချိန်နဲ့အချိန်ကိုက်ဖြူဖြူကနေပြီးတော့ single release အနေနဲ့ထုတ်ဖို့ရှိပါတယ်ရှင့်အမေရိကန်ဆိုရော်လန်စီဖာနဲ့တွေ့ဆုံခဲ့ပုံနဲ့ခုလိုတချင်းအတူဖန်တီးဖို့ကမ်းလှမ်းလာတဲ့အပေါ်ခန်းစားချက်ကိုတေးသန့်ရှင်ဖြူဖြူကျော်သိန်းကအခုလိုပဲပြောပါရယ်ဟိုဘက်ကဒီ American အဆိုတော်နာမည်ကတော့သူက Lancifer ပါသူတို့က America ကဒါပေမဲ့လောလောဆယ်မှာမဲဆောက်မှာသူတို့ခဏအခြေချကြတယ်2014ခုနှစ်မှာဒီဟိုမဲဆောက်မှာကျင်းပတဲ့ထိုင်းမြန်မာချစ်ကြည်ရေးဟိုကုန်စည်ပြပွဲမှာပေါ့နော်အဲ့မှာဖြူဖြူတို့စုံတော့သူတို့ကနေပြီးတော့ဖြူဖြူအတန်သဘောကျတယ်ဖြူဖြူနဲ့တချင်းလေးတစ်ပုတ်လောက် collaborate လုပ်ချင်တယ်ဆိုပြီးတော့သူတို့ဗမာပြည်ကိုလိုက်လာကြတာဆိုတော့၃နှစ်လောက်ကြာပြီးတဲ့အချိန်မှာမှလိုက်ရှာပြီးတော့လိုက်လာတယ်ပေါ့နော်အဲ့တော့ကိုအနေနဲ့လည်းဟိုအချိန်တိုင်းတာတစ်ခုလေးရောက်တဲ့အခါမှာဒါဟိုကိုပရိသတ်တွေအတွက်ကိုအတွက်ကိုသူတို့အတွက်ကိုနောက်ပြီးတော့ဒီဟိုဂီတလောကအတွက်ကိုဟိုအသက်ဆန်းလေးတစ်ခုဖြစ်မဲ့ဟာတစ်ခုပေါ့နော်အဲ့ဒါလေးတစ်ခုကိုဟိုစွန့်စားလုပ်ကြည့်ချင်တယ်ပေါ့ဆိုပြီးတော့မဟုတ်လို့ရှင်ဒါပဲလုပ်နေရပြင်းစရာကြီးလीနော်လောကကြီးရဟုတ်တယ်မလားဟိုကိုလည်းဟိုအသက် step တစ်ခုစူးစမ်းကြည့်တာလည်းပြောဖို့ကောင်းပါတယ်ဒေသရှင်ဖြူဖြူကျော်သိန်းဟာလက်တလုံးမှာတော့အတွဲခွေတွေမှာတည်ဆိုထားတဲ့ကိုပိုင်တန်စင်တချင်တွေပြန်ဆိုတေးတွေထွက်ရှိနေပြီးနှစ်ကုန်ပိုင်းမှာဒဂိုရောမီနီအယ်ဘမ်ထုတ်ဖို့ရှိရလို့သိရပါဗျာ။